ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်မဲမင်္ဂလာပါခင်ဗျာခြေပိတ်တက်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအလေးကတော့လုံတင်နေတဲ့အသွင်းသားအလှတွေအထင်းသားမြင်အောင်ဆက်စီကြကြကပြထားတဲ့မိမျက်သူအောင်ရဲ့အလှဗီဒီယိုလေးအကြောင်းပဲဖြစ်ပါတယ်ခင်ဗျာခြေပိတ်တက်ကြီးတို့ရေထွက်လျရတဲ့အမိုက်စာခန္ဓာကိုယ်လေးကိုပိုင်ဆိုင်ထားတဲ့တက်တစ္ဆဆက်စီမိုးရဲမိမျက်သူအောင်တည်ကြမယ်ထင်ပါတယ်နော်ဆမဘွယ်ရင်းသရှိမော်ဇာမိုက်စာပုံရိပ်လူတွေနဲ့ပုရိသတွေရဲ့ရင်ကိုဆွဲဆောင်ညှို့ယူထားတဲ့အလန်းစားမော်ဒယ်တယောက်ဆောင်လေးပဲဖြစ်ပါတယ်။သွေးလျက်ပြည့်ပြည့်တဲ့ခန္ဓာကိုယ်နဲ့အတူလှပတ်ကြည်လင်တဲ့အသားတွေကိုပါပန်းဆိုင်ထားပြီးဆက်စီကြတဲ့သူမရဲ့မိုက်စာပုံတွေနဲ့ညှို့အားပြင်းပြင်းဆွဲဆောင်နိုင်သူလေးလည်းဖြစ်ပါတယ်။သူမရဲ့မိုက်စာပုံရိပ်တွေနဲ့ဆက်စီလုံးနေတဲ့ပုံတွေကိုလူမှုကွန်ရက် Facebook ပေါ်တွင်အများဆုံးတင်လိရှိတာကိုလည်းတွေ့ရပါတယ်နော်။လက်တော်မှာတော့သူမရဲ့မိုက်စားလက်တရားတွေနဲ့ညှို့ယူဖန်ဆားထားတဲ့အလန်းစားပုံလေးတွေကိုဖော်ပြထားတာတွေ့ရပါတယ်။ပုံလေးဟာကြည့်ရှုသေးတယ်၊မြပြခဲ့တာဖြစ်ပြီးပုရိသတွေအများဆုံးဝန်းရံကျင်ခံနေရတာလည်းဖြစ်ပါတယ်နော်။ပုံလေးထဲမှာမိမျက်သူအောင်တယောက်ဆွဲဆောင်မှုရှိရှိနဲ့လှရက်လုံးနေတာလည်းဖြစ်ပါတယ်။သူမရဲ့မိုက်စားခန္ဓာကိုယ်အလှကတော့မြင်သူတိုင်းငြိလောက်အောင်ကိုညှို့ယူဖန်ဆားနေတာအမှန်ပဲပေါ့ခင်ဗျာ။ချစ်ပိတ်သက်ကြီးလေမိမျက်သူအောင်ရဲ့အမိုက်စာပုံလေးကိုကြည့်ရှုနိုင်စေရန်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်